မင်္ဂလာပါရှင် SSMB Channel မှာကြိုဆိုပါရစေ။ဒီနေ့တော့ကျမဝက်ကုတ်သားကိုထိုင်းပုံစံအတိုင်းတုတ်ပြမှာဖြစ်ပါတယ်။ဒီမှာအခေါ်ဝေါ်တော့နမ်တုတ်လို့ခေါ်ပါတယ်။နနမင်းမင်းရဲ့ပြီးတော့ငရုတ်ကောင်းအမဲလေးရဲ့စစ်သူမျိုးသုံးပါးရဲ့ဒါတွေကိုကျမကကြည်ညက်အောင်ထောင်းရမှာဖြစ်ပါတယ်။ဒါကဝက်ကုတ်သားကိုတော့နှစ်ရံအတွက်ဒီဟာတွေကမဖြစ်မနေထောင်းရပါမယ်။ပြီးရင်တော့ဝက်ကုတ်သား900 g မှာသူ့ရဲကိုကျမပထမထောင်းထားတဲ့ဟာတွေထည့်ပါတယ်အရှားသာဖြစ်ကတော့စားထမင်းစားစွန်းရဲ့လေးပုံတစ်ပုံခန့်ထည့်ပါတယ်တက်ကီလိုမှာ65ကျပ်သားရှိပါတယ်เนาะဒါဆိုရင်မိမိမှန်းစားနိုင်ပြီဖြစ်ပါတယ်ကျွန်မတို့လာလာမေးကြလို့ပါပြီးတော့တကြာထမင်းစားစွန်းနဲ့တစွန်းခန့်ထည့်ပါတယ်ဝက်ကုတ်သားကင်ကအထိုင်းနိုင်ငံမှာအရန်နာမည်ကြီးပါတယ်ကျွန်မဝက်ကုတ်သားတစ်ခါခင်ပြပူပါတယ်เนาะပြီးတော့သူ့ရဲကိုပဲငက်အများကြီးအကြီးထည့်မယ်ထမင်းစားစွန်းနဲ့တစွန်းခန့်ထည့်တယ်ခယူးစီထည့်ပါမယ်ခယူးစီကခမင်းစားစွန်းနဲ့နှစ်စွန်းခန့်ထည့်တယ်ခယူးစီရဲ့ရတာကတော့ချိုချိုလေးပါအားလုံးကိုတမအောင်တည်တည်ချာချာနေပေးရမယ်နေပြီးဝိုင်းအနည်းဆုံးတန်နိုင်နှက်ထားပေးရမယ်အကယ်၍ကိုကညရေနှက်ထားခြင်းလည်းရတယ်တခါလေကျမကမနှက်စာကောင်းချင်းမောင်းနဲ့စားခြင်းတဲ့အခါမှာညရေကသူ့ကိုနှက်ထားရတယ်ဝက်ကုတ်သားဆိုတာကတော့အစီနဲ့အသားတွဲရက်ပါလာတဲ့ဟာမျိုးကိုဝက်ကုတ်သားလို့ခေါ်တာပါဒီလိုဝက်ကုတ်သားကိုထိုင်းနိုင်ငံမှာဆိုရင်တော့ဈေးနည်းနည်းပို့ပြီးတော့ရိုးရိုးအသားတွေထည့်ပို့ပြီးဈေးပေးရပါတယ်တန်နိုင်နှက်ထားမယ်နော်ဝက်ကုတ်သားနှက်နေတဲ့အချိန်မှာအသီးအရွက်ကလေးတွေကိုလှိဖြက်ထားရမယ်။ရှမ်းနန်းနန်း၊ကျက်သွန်မိတ်၊ပူစီနန်း၊တံမြာသီးနဲ့ကျက်သွန်နီတလုံး။ပူစီနန်းကိုလည်းနုံနုံလေးတွေစင်းနှားရမယ်။ရှမ်းနန်းနန်းကိုလည်းအလိုမျိုးပဲနုံနုံကလေးတွေစင်းနှားရမယ်။ကျက်သွန်မိတ်ကလေးတွေနုံနုံစင်းနှားမယ်။တံမြာသီးကတော့ကျမကခလဲကနေပြီးတော့အဆေးလေးတွေခြံပြီးတော့မိနာအသားကိုလှီထုတ်လိုက်ပြီးတော့ခလဲကအဆေးကိုပဲအခုပုံစံတိုင်းလုပ်တယ်ပြီးတော့ကျက်သွန်နီလေးတွေလည်းပပလီတားရမယ်အဲဒီနောက်ပိုင်းမှာကျမသူ့ကိုကင်ရန်ပြင်ဆင်မယ်ကျမအလူမီနီယံဖိုင်းကိုအသုံးပြုပါတယ်ကျမကဒီနေ့ air fryer ကိုအသုံးပြုမယ်အကယ်၍မိမိကအာဗန်ရှင်အာဗန်သုံးနိုင်တဲ့ရိုးရိုးအိုးရှင်လည်းရိုးရိုးအိုးတွေကိုထည့်ပြီးတော့လုပ်နိုင်ပါတယ်မိမိအဆင်ပြေတဲ့ကင်မုံကင်နီအတိုင်းကင်နိုင်ပါတယ်ကိုကမီးသွေးနဲ့กินကျင်တယ်ဆိုရင်လည်းရပါတယ်မီးသွေးနဲ့กินတော့ပုံမွေးတာပေါ့နော်ဒီမှာကတော့အလူမီနီယံဖိုင်းကိုကျမကနှစ်ထပ်အသုံးပြုတယ်ပြီးတော့နှက်ထားတဲ့ဝက်ကုတ်သားလေးတွေထည့်တယ်ထည့်ပြီးတော့ပပတ်လေးကိုခွက်ပုံစံမျိုးလေးကျမလုပ်လိုက်တယ်ဒါကတော့ကိုယ်စိတ်ကြိုက်ပါနော်မိမိအဆင်ပြေတယ်လို့လိုက်ပြီးတော့လုပ်နိုင်တယ်ဘာလို့ဆိုတော့ကျွန်တော်กินတဲ့အချိန်မှာဒီဝက်ကုတ်သားကစီထွက်လာပါလိမ့်မယ်ပထမဆုံး air fryer ကို5မိနစ်အပူပေးထားရမယ်5မိနစ်အပူပေးထားပြီးတဲ့ air fryer လေးကိုနှက်ထားတဲ့ကျမရဲ့ဝက်ကုတ်သားကိုထည့်တယ်air fryer ဒီအကင်ဆက်ပါပဲเนาะဒါပေမဲ့လို့သူအပေါမီးကြီးပဲပါတယ်အကင်ဆက်ဖြစ်ပါတယ်သူ့ကိုကျမမိနစ်30 200 degree celsius နဲ့မိနစ်30ကင်ပါမယ်15မိနစ်ကြာပြီးရနောက်မှာတော့အပေါ်ရင်လေးတွေရဲလာပြီအဲ့ဒါဆိုရင်ကျန်တဲ့တစ်ဖက်ကိုကျမလှန်လိုက်တယ်ဝက်သားကกินနေတဲ့အချိန်မှာသူ့ရဲ့အချိုရည်ကအလူမီနီယံဖိုင်းလေးကိုကျလာပါလိမ့်မယ်ဒီအခြေကိုကျမတို့ကတုတ်တဲ့အခါမှာပြန်ပြီးတော့သုံးမှာဖြစ်ပါတယ်ဒါမှသာကျမတို့ရဲ့တုတ်ကလေးကချိုချိုလေးနဲ့စားကောင်းတာဖြစ်ပါတယ်နောက်15မိနစ်ကျမထပ်กินတယ်ဒါကတော့စွတ်စွတ်ပေါင်းမိနစ်30ကြာပြီးတဲ့နောက်မှာရရှိလာတဲ့ကျမရဲ့ဝက်ကုတ်သားกินလေးဖြစ်ပါတယ်ပြီးရင်တော့သူ့ကိုကျမတို့ဓာလေးနဲ့ပပလေးတွေလီးရမယ်တုတ်ရင်ပြင်ဆင်ခြင်းဖြစ်ပါတယ်တော့ပါမယ်ဝက်သားကกินလို့ထ
ั่วลาเรกวาตาเจโกจม่าดิมาเปลี่ยนตรงเมลูပြောရပါတယ်เนาะဒီအရေကိုจม่าကနှစ်စုံငွေသုံးစုံပါเนาะကိုရဲ့ဒီกวาตามาရှိတဲ့အတူလေးတွေမပောင်းစစ်ချလိုက်ပါအနေငယ်အနေငယ်စစ်ချလိုက်မယ်စစ်ချလိုက်ပြီးတော့သူ့တဲကိုจม่าကငမ်းမြာရေးထည့်ပါတယ်ငမ်းမြာရေးကိုထမင်းစားစွန်းနဲ့တစုံခန့်ထည့်တယ်ရတာကတော့မိမိစိတ်ကြိုက်ကိုကတိုင်းတာပြီးထည့်နိုင်တယ်။ဘာထည့်ရမလဲဆိုတာပဲကျွန်မထည့်ပြရတာပါ။တကြားထမင်းစားစွန်းနဲ့တစုံခန့်ထည့်တယ်။ကြက်သားမုံကြိုက်ရင်လည်းကြက်သားမုံကြီးပဲဒီထဲမှာထည့်ပြီးတော့အသုံးပြုနိုင်ပါတယ်။အချုံမုံကြိုက်လည်းချုံမုံပေါ့နော်။ဒါကတော့စိတ်ကြိုက်ပါ။ငြုပ်သီးမုံထမင်းစားစွန်းနဲ့တဝက်ခန့်ထည့်တယ်။တံမြာသီးတလုံးညှစ်ထည့်ပါတယ်။ဒီတော့ကတော့ထိုင်းနိုင်ငံမှာသင်္ဘောသီးတောင်ရောက်နေဆိုင်တော်တော်များများမှာဝယ်လို့ရပါတယ်။သူ့ရဲ့အဓိကကတော့ဆန်လောင်မုံဖြစ်ပါတယ်နော်။ဆန်လောင်မုံကိုမြန်မြန်ထည့်ရမယ်။ထမင်းစားစွန်းနဲ့တစုံခွဲခန့်ထည့်ပါရယ်။ဆန်ကိုလှော်ပြီးတော့ထောင်းထားတဲ့အမှုံမှာဒီဇွန်လေးနဲ့တမအောင်မွေတဲ့ကျမအမြဲတမ်းတုတ်လိတုတ်ထရှိပါတယ်အမြဲတမ်းအားလုံးကိုလည်းထိုင်းအတုတ်တွေကိုမကြမကြကျမတုတ်ပြလေးရှိပါတယ်ကျမရဲ့ fan ဆိုရင်တော့ကျမအတုတ်တွေကိုဇွန်နဲ့တုတ်တာကိုမကြမကြမြင်မှုပါလိမ့်မယ်ပြီးရင်တော့လီးထားတဲ့ဝက်ကုတ်သားတွေထည့်တယ်တမအောင်ကျမတို့ဇွန်နဲ့တပံမွေပေးရမှာဖြစ်ပါတယ်ရမ်းစားခြင်းစပွဲဖြစ်နေပါပြီနော်ဝတားနဲ့အချင်းတမလာရင်ပပလီလာတဲ့ရတ္တုန်ကြီးထဲတယ်ပြီးတော့ကျမတို့အရွက်ကလေးတွေပထမလှီးဖြန့်ထားတဲ့အရွက်တွေပါရတ္တုန်မိန်းတို့ရှမ်းနန်းနန်းတို့ပူစီနန်းတို့အဲ့ဒါတွေထည့်ရမှာဖြစ်ပါတယ်ဒီရွက်ကနဲလို့မရပါဘူးများလေစားကောင်းလေဖြစ်ပါတယ်ဒီအတုံးနဲ့လိုက်ဖက်ဆောင်ကတော့ကောင်းညင်းမောင်းအရန်လိုက်ဖက်လာပါတယ်ပြီးတော့ကျမတို့သင်္ဘောသီးတောင်လိုက်ဖက်ပါတယ်သူကလည်းအရန်ကြီးမချင်ပါဘူးသင်္ဘောသီးတောင်ကတော့ပို့ပြီးချင်တာပေါ့နော်ပြီးတော့ကောင်းညင်းမောင်းလေးနဲ့တို့စားရင်အရန်စားကောင်းတဲ့အတုံးဖြစ်ပါတယ်တချို့ကလည်းအရက်တေးစားနဲ့မိတတ်ကြတယ်ဟုတ်ကဲ့ပါအခုဆိုရင်ဝက်ကုတ်သားကိုဘယ်လိုတောက်ရမလဲလို့အားလုံးသိရှိပြီလို့ယူဆပါတယ် Thank you ပါ